ကျွန်တော်ချိန်မှာဖြစ်တဲ့အတွက်ကို privacy and security ကိုကျွန်တော်နှိပ်ပါမယ်ဟုတ်ပြီနော်ပထမဆုံး security ထဲမှာဘာတွေ့ရမလဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော် two step verification ပါနော်ဒါလေးကပထမဆုံးအရေးကြီးတာဖြစ်ပါတယ်ကိုယ့်ရဲ့ account တွေကျွန်တော်ကိုယ့်ရဲ့ account တွေကိုကျွန်တော်ဖုန်းနံပါတ်ကိုယ့်ရဲ့ဖုန်းနံပါတ်တိထားရင်တောင်မှကျွန်တော်ဒီ account တွေကိုကျွန်တော်ဝင်လို့ရမှာမဟုတ်ပါဘူး password တွေဖွင့်ပြီးတော့ password တွေတက်မှတ်ပြီးတော့ကျွန်တော်ထားလို့ဖြစ်ရင်ကိုယ့်ရဲ့ account ကိုလုံခြုံဖို့အတွက်ကိုချိန်ထားလို့ရမယ့် setting လေးတစ်ခုဖြစ်ပါတယ်နောက်တစ်ခုကကျတော့ auto delete message ပေါ့နော် auto delete message ကကျတော့ကျွန်တော်တို့ကိုယ့်ရဲ့message တွေကိုကျွန်တော်တို့ဘယ်အချိန်ကာလအတွင်းမှာကျွန်တော်ပြည့်စုံခြင်းလဲဆိုတာကိုကျွန်တော်တတ်မှတ်ထားလို့ရတာပေါ့နော်တရက်လားတစ်ပတ်လားတစ်လလားပေါ့နော်ဒါ customer time ကိုကြိုက်တဲ့အချိန်တွေကိုတွားပြီးတော့ကျွန်တော်တို့ဒီမှာဘယ်နည်းရဆိုတာကိုကျွန်တော်တတ်မှတ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ off ထားလိုက်မယ်